နတ်တို့ဘိယံကိုပယ်ဖြုတ်အတွက်ဥတည်ပြီးတော့၎င်းပယ်အပိဒယန္တလို့မှာ၎င်းဝိပဿနာရဲ့အခြေခံပါရကဖြစ်တဲ့ဇန်ဤအစံအဖြစ်၎င်းမေတ္တာဘာဝနာကမ္မထံစီကဘုံကိုဖျားရှင်ညွှန်ကြားပြတာလို့ဒုက္ခိနောဝခိမိနောဟောတုတပ္ပတ္တဘုံတို့ဒုက္ခိတတ္တသတိပြဖျားဟောတယ်အဲ့ဒီပေါ်နေတော့သဗ္ဗတင်္ဂဟိကမေတ္တာဘာဝနာကမ္မထံလို့ခေါ်ပါတယ်ဘုရားအလုံးကိုတိမ့်ကြုံရေးတက်ပြီးတော့မေတ္တာဘာဝနာစီးပြန်းတဲ့အလုံးနဲ့ဒီကမြေတရားအလုံးကိုတုံ့ပြန်မေတ္တာဘာဝနာစီးပြန်းတဲ့ဆရာဥစ္စာကခொနကပြောကြတဲ့အတိုင်း98တဲ့မေတ္တာအသိစိတ္တကြဘောတတ်တဲ့ပုဂ္ဂိုလ်တွေမှဒီဘာဝနာမျိုးကိုလည်းပွားလို့ဆက်လက်ပြီးရပါတယ်ဒီနည်းအားဖြင့်တော့မေတ္တာဒီမတံပိတ္တခေါ်တဲ့အပိုင်းချပြိုပြီးမှဒါလည်းရင်ပွားလို့ရတယ်ဒါပေမဲ့တချို့တချို့ယောဂီတွေကိုအရင်စမ်းကြည့်တယ်98တဲ့မပေးဘဲနဲ့သူ့ကိုပွားကြည့်ရင်တော့လူလည်းနဲ့မရတဲ့သဘောရှိတယ်98တဲ့ပွားနေတာတောင်မှပွားပြီးတဲ့ပုဂ္ဂိုလ်တောင်မှပြုံးကနေဒီမေတ္တာစံမေတ္တာတုံမှလာတဲ့သူ့ကိုပြုံးလိုက်ရင်လူလည်းနဲ့မရဘူးဒါနဲ့98တဲ့မေတ္တာထဲမှာအကျိုးဝင်နေတဲ့သူ့ကိုရပြီးသားသူ့ကိုတဖန်ပြန်ပြီးအရှင်ကိုပေးရတယ်လက်တာများပြန်ကန်ပြီးပြုံးကနေထမပြတ်နိုင်ဘူးသုံးနေ့ချက်လောက်တော့အတောင်နေရိုက်ခတ်ပေးရတယ်လို့နော်ဤသဗ္ဗေသတ္တာခေါ်တဲ့သဗ္ဗတိမာဟိကမေတ္တာကိုပွားတော်မယ်ဆိုလို့ရှိရင်တော့ခုနကယာဂိသမေတ္တာဇန်နေတွေကိုအပြန်ပြီးတော့ဆက်ပြီးတော့မိမိရဲ့ချစ်တဲ့ပုဂ္ဂိုလ်လေးနဲ့ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ခေါ်တဲ့ဒီပုဂ္ဂိုလ်လေးကိုညှိမြတ်တော့အောင်ပြန်ပြီးမေတ္တာကြိုညှိပေးရတယ်။ညှိလိုက်တဲ့ညှိလို့အောင်မြင်ပြီဆိုတော့မှသဗ္ဗေသတ္တာဇန်နေဖြင့်ကျောင်းဝင်းမှာရှုကြည့်လိုက်၊ရွာမှာရှုကြည့်လိုက်၊အနန္တစကြဝဠာအထိရှုကြည့်လိုက်အောင်မြင်ပြီဆိုတော့မှဒီမေတ္တာသုတ်တန်ကမှလာတဲ့ရှုခွက်ကိုကြောင်းပေးရနော်။အဲဒီလိုကြောင်းရှုလိုက်တဲ့အချိန်ခါမှာသဗ္ဗတ္တတ္တဒုက္ခိနောဒုက္ခိနောဟွန်တုသဗ္ဗတ္တခိမိနောဟွန်တုသဗ္ဗတ္တဒုက္ခိတ္တဟွန်တုဘယ်နှချက်လဲ3ချက်3ချက်ဆိုတော့ဒါကပါဠိလိုပဲမိမိတို့ကပါဠိလိုမတန်လို့ဗမာလိုတန်နေဆိုလို့ရှိရင်တော့ဘယ်လိုပြောမလဲခန္တိငုံသောတ္တဝါတို့ဒီဒုက္ခိတ္တကစခြင်းတော့ကိုယ်စင်းရင်ကြင်ကြပါစီစပြီးပွားနေနော်သိသိယကင်းကြပါစေ။ဘေးရန်ကင်းကြပါစေ။သိသိယကင်းကြပါစေ။ဒီလိုပွားရမယ်။အဲ့ဒီလိုမပွားခြင်းမူခொနက98တော်မှာလာတဲ့ပုံစံအတိုင်းအစဉ်အတိုင်းပဲပွားခြင်းနဲ့ဆိုလို့ဒီလည်းရပါတယ်နော်။ဒါတော့ခန္တင်ကုံသောတတ္တဝါတို့ဒီဘေးရန်ကင်းကြပါစေ။သိသိယကင်းကြပါစေ။ကိုယ်စင်းရင်ကင်းကြပါစေ။ဒီသုံးချက်အစဉ်အတိုင်းပွားရပါတယ်ဘယ်လိုပွားပါ့မလဲနော်။အဲ့ဒီလိုပွားလိုက်တဲ့အချိန်ကမှခန္တင်ကုံသောတတ္တဝါဆိုတော့ခொနကအနန္တစကြဝဠာတိုင်အောင်မေတ္တာဇံကိုဖြန့်ပြီးတော့ပွားရမှာဖြစ်တယ်ဒီတော်ဘာအလုံးကဒီတော့အနန္တစကြဝဠာတရားမေတ္တာဇံကိုဖြန့်ပွားဖို့ရအတွက်အရှင်ကယူလို့ပြုံးလည်းမရရင်တော့ခொနက98တော်မေတ္တာကိုပြန်ပြီးအရှင်ယူပေးရအရှင်ယူပြီးတော့အောင်မြင်ပြီဆိုတဲ့အခါကျတော့အနန္တစကြဝဠာမှာရှိတဲ့တော်ဘာအလုံးကိုခြုံငုံပြီးတော့ခန္တင်ကုံသောတတ္တဝါတို့ဒီဘေးရန်ကင်းကြပါစေဘေးရန်ကင်းကြပါစေတတ္တယဇံဆိုင်အောင်ကြံပွားစိတ်စီရင်ကင်းကြပါစေစိတ်စီရင်ကင်းကြပါစေတတ္တယဇံဆိုင်အောင်ပွားကိုယ်စီရင်ကင်းကြပါစေကိုစီရင်ကင်းကြပါစေတတ္တယဇံဆိုင်အောင်ပွားကျမ်းကျမ်းမှာထင်းထင်းတသာဖြင့်မိမိခန္ဓာကိုရွှေဆောင်နိုင်ပါစေဒီတုတ်တံမှာတော့ချက်မဟုတ်တော့ဘူးနော်မဟုတ်ပေမဲ့လည်းခொနက၃မျိုးမှာပဲတတ္တယဇံဆိုင်အောင်ပွားရင်လည်းလုံလောက်ပါပြီနော်လုံလောက်တဲ့အတွက်မြတ်စွာဘုရားကလည်းဒီရမြတ်ဒီရအန္တရာယ်ကြီးရတဲ့တာဥဒေတယ်မေတ္တာဇံဟာလည်းဝိပဿနာရဲ့အခြေခံပါရကဇံအဖြစ်နဲ့တာဥဒေထားတဲ့အတွက်နောက်လို့ဘုရားလည်းဒီ၃ချက်ပဲဟောလိုက်ဟုတ်ပြီတဲ့အချိန်ကကြတော့ဒါကသဗ္ဗတင်္ဂဟိကမေတ္တာပွန်းဤလို့ခေါ်ပါတယ်။အဲဒီသဗ္ဗတင်္ဂဟိကမေတ္တာပွန်းဤဒီတဲ့အချိန်ခါမှာမြတ်စွာဘုရားဘာလို့ဤပွန်းဤတခုနဲ့မေတ္တာဇံရနိုင်ပေမဲ့လို့တခါတည်းဟန်တချို့တချို့ပုဂ္ဂိုလ်တွေမှာမေတ္တာဇံကမရဖြစ်နေတတ်တယ်။ယောဂီတွေဒီမှာစမ်းကြည့်လေတချို့လည်းဒီလိုတော့ဖြစ်တတ်ပါလေနော်။အဲဒီလိုဖြစ်တတ်တဲ့အတွက်ကြောင့်မေတ္တာပွန်းဤပွန်းဟန်တမျိုးကိုလည်းမြတ်စွာဘုရားညွှန်ကြားပြတ်တာပေးခြင်းတစ်ချက်တချို့ကမေတ္တာဇံဝင်စားနေတဲ့အချိန်ကမှအခုလိုမေတ္တာပွားရတဲ့အချိန်ကမှတမာတိကလွယ်လွယ်နဲ့မဖြစ်ဖြစ်တမာတိလွယ်လွယ်နဲ့မဖြစ်ရင်လည်းမေတ္တာကဒီလိုပွားရင်လည်းရတယ်ဒီလိုပွားရင်လည်းရတယ်ဒီလိုပွားရင်လည်းရတယ်လို့ညွှန်ကြားပြလိုက်တော့အဲ့ဒီဘုရားရှင်ညွှန်ကြားတဲ့အတိုင်းတကူပြတကူတကူပြတကူပွားနိုင်ရင်လည်းတမာတိကဖြစ်လာတတ်တယ်အဲ့ဒီအတွက်နဲ့မြတ်စွာဘုရားရည်ညွှန်းပြီးတော့နောက်မေတ္တာပွားနည်းတွေကိုတော့သင်ပေးပါတယ်နော်အဲ့ဒါအဲ့ဒီလိုမေတ္တာသင်ပေးတဲ့အချိန်ကမှမေတ္တာအကျဉ်းအဖြစ်မေတ္တာသုတ်တံမှာလာတဲ့ရှုပွားနည်းကဘာလဲယေကေစီပါဏာဘုဒ္ဓတိတသာဝအထာဝရဝနဝအတိသာယေကဝါယေဝမန္တမေစီမာရတကအနုကထုလာသိထာဝါယေဝအဋိဌာယေဝဒုရေဝတ္တတိအဝိဒုရေဘုဒ္ဓဝတံဝေတိဝသဗ္ဗတတ္တဘွန္တုဒုက္ခိတ္တာမေတ္တာဘွားပုံလေးနော်
နဝတေတာကျွတ်မြောက်သောလုံးဆုံးကုန်းသောယေတတဝါအကျဉ်ထိတ်လန့်တတ်သောပုရုဇဉ်တိက္ခတတ္တဝါတို့ဒီ၎င်းယေထဝရဝါအကျဉ်မထိတ်လန့်မထိတ်မလန့်တတ်ဒီတံခိုင်မြဲသောယန္တာပုဂ္ဂိုလ်တို့ဒီ၎င်းထိတ်လန့်တတ်တဲ့တတ္တဝါမထိတ်လန့်တတ်တဲ့တတ္တဝါနှမျိုးခွဲပွားထိတ်လန့်တတ်တဲ့တတ္တဝါဆရာကဒေါသမကင်းသေးတဲ့သဘောရိဟာထိတ်လန့်တဲ့ဘယ်ပုဂ္ဂိုလ်တွေဒေါသမကင်းလဲပုထုဇဉ်နဲ့တိခပုဂ္ဂိုလ်တွေဒေါသမကင်းကြသေးဘူးနော်မထိတ်လန့်တဲ့တတ္တဝါဆိုတာကတော့ယဟနာပုဂ္ဂိုလ်တွေမှာဒေါသတွေကင်းသွားပြီလောဘတွေကင်းသွားပြီကိလေသာအလုံးကင်းသွားပြီသူတို့မှာတော့မထိတ်လန့်တော့နော်ဒါကြောင့်ယေတတဝါအကျဉ်းကြောင့်ယွန်ထိတ်လန့်တတ်သောပုထုဇဉ်တိခတတ္တဝါတို့ဒီ၎င်းယေထဝရဝါအကျဉ်းမရောမယွန်မထိတ်လန့်တတ်သောဒီတံခိုင်မြဲသောယန္တာပုဂ္ဂိုလ်တို့ဒီ၎င်းနောက်တစ်ခုယေတိကဝအကျဉ်ခန္ဓာကိုရှိလျာရှိလျာသောခန္ဓာကိုရှိကြကုန်သောတတ္တဝါတို့သည်၎င်းယေတိကဝအကျဉ်ခန္ဓာကိုရှိလျာကြကုန်သောတတ္တဝါတို့သည်၎င်းယေတိကဝအကျဉ်ခန္ဓာကိုရှိလျာတတ္တဝါအများတို့သည်၎င်းယေမန္တဝအကျဉ်ခန္ဓာကိုကြည့်မှတတ္တဝါအများတို့သည်၎င်းယေမိစီမဝအကျဉ်ခန္ဓာကိုမတော်မရှိမကြည့်မငယ်အရွယ်အလားစားတတ္တဝါအများတို့သည်၎င်းယေရတကဝအကျဉ်ပုဂ္ဂဝနေတောခန္ဓာကိုရှိကြကုန်သောတတ္တဝါတို့သည်၎င်းယေအနုကဝအကျဉ်သိငယ်မှုံမတတ္တဝါအများတို့သည်၎င်းယေထုလဝအကျဉ်ဝိုင်းဆဲဆူဖြောတတ္တဝါမျိုးတို့သည်၎င်းယေဒိဋ္ဌဝအကျဉ်မြင်မှုသောတတ္တဝါတို့သည်၎င်းယေအဋ္ဌိဋ္ဌဝအကျဉ်မမြင်မှုသောတတ္တဝါတို့သည်၎င်းယေဒုရေဝတ္တံတိအကျဉ်အဝေးသောအရာ၌နေထိုင်ကြကုန်သောတတ္တဝါတို့သည်၎င်းယေအဝိဒုရေဝတ္တံတိအကျဉ်ဤသောအရာ၌နေထိုင်ကြကုန်သောတတ္တဝါတို့သည်၎င်းယေဘုဒ္ဓဝါအကျဉ်းနှောင်းမဖြစ်ရဖြစ်ပြီးသားဖြစ်ကြကုန်သောယဟနာပုဂ္ဂိုလ်တို့သည်၎င်းယေသံဝေဒီဝါအကျဉ်းနှောင်းဖြစ်ရမည်ဘွားကိုရှာမိကြကုန်သောရှာမိလျက်ရှိကြကုန်သောပုရုဇဉ်တိခတ်တတ္တဝါတို့သည်၎င်းယေကင်စီခတိဩသောလုံးစုံကုန်သောဘာနာဘုဒ္ဓတတ္တဝါမျိုးတို့သည်အတိရှိကြကုန်၏ဤမေမိတဘာတတ္တဤလုံးစုံကုန်သောတတ္တဝါတို့သည်လည်းဒုက္ခိတတ္တကိုကိုစိတ်နှဖျားငြိမ့်အချမ်းသာခြင်းရှိကြကုန်သည်ဘုံတို့ဖြစ်ကြပါစေကုန်သည်မေတ္တာပွားနည်းပဲသို့သော်ဒီမေတ္တာပွားဖို့အကျေပွားနည်းကြတော့သူကဂိုင်းခွဲလေးတွေဖြစ်လာတယ်နော်အဲဒီတော့အဲ့ဒီမေတ္တာပွားနည်းကိုရေတွက်လိုက်မယ်ဆိုလို့ရှိရင်ပါဠိလိုပွားခြင်းလဲပွားလို့ရပါတယ်ဗမာလိုပွားခြင်းနဲ့ပွားလို့ရသို့တော့ဒီမှာတော့ဂါထာဖြစ်တဲ့အတွက်ရွတ်ဖတ်လို့လွယ်ကူစေရန်လည်းတကြောင်းစာသာဇာနေကျင့်ရန်လည်းတကြောင်းမှတ်မိလွယ်ရန်လည်းတကြောင်းဘုရားရှင်ကခတ်တူတူသင်ပေးခတ်တူတူသင်ပေးလိုက်ပြီမဲ့လို့ဒီယဟန်တော်များကတော့နားလည်တယ်နားလည်တဲ့အတွက်တို့ရဲ့ဒီသစ်သုတ်တံအယမေတ္တာဘာဝနာပွားရမယ်ဆိုရင်ဘယ်လိုပွားရမလဲဆိုတော့ကိုယ်စင်တို့ဒုတ်လေးဒုတ်နဲ့တိတ်သုံးတိတ်ဒီမှာခွဲပြီးပွားရတယ်ဒုတ်လေးတို့ဆိုတော့ကတရဝါတွေကိုနှစ်ဆုနှစ်ပုံထားပြီးပွားများနည်းက၄နည်းပါတယ်ရဝရီကိုသုံးစုသုံးပုံခွဲကြပြီးတော့ပွားများနည်းကတိတ်သုံးတို့ပါသုံးခုပါနော်အဲ့ဒီဒုတ်လေးတို့ကဘာတွေလဲဆိုတော့နံပါတ်1ကတတထာဝရဒါကဒုတ်တစ်ခုနှစ်ခုတတကြောင်းရွံ့ထိတ်လန့်တဲ့တတဝါကတစုမကြောင်းရွံ့မရွံ့မထိတ်လန့်တဲ့တတဝါကတစုကြောင်းရွံ့ထိတ်လန့်တဲ့တတဝါတွေကပုထုဇဉ်နဲ့သင်္ခမကြောင်းရွံ့မထိတ်လန့်တဲ့တတဝါကယဟန္တာနှစ်ဦးဒါခွဲကြပြီးပွားတယ်ဘာရခြင်းကကြတော့ပါဠိလိုကြိုက်လို့ရှိရင်တော့သူကရေကေစီပါဏဗုဒ္ဓတိတတဝါသာဝရဝဣမေပိသဗ္ဗတတဘွန်တို့ဒုက္ခိတတ္တာဒီလိုပွားရမှာပဲသို့တော့အဲ့ဒီပွားနည်းတဲ့ကိုတစ်ခုစီခွဲပွားတာကပိုပြီးစနစ်ကျဘယ်လိုစနစ်ကျလဲဆိုတော့ရေကေစီပါဏဗုဒ္ဓတိတတသဗ္ဗတတဘွန်တို့ဒုက္ခိတတ္တာရေကေစီပါဏဗုဒ္ဓတိတတဣမေပိသဗ္ဗတတဘွန်တို့ဒုက္ခိတတ္တာယေကေစီပါဏဗုဒ္ဓတိသာဝရဣမေပိသဗ္ဗတတဘွန်တို့ဒုက္ခိတတ္တာဒီလိုပွားခြင်းလဲပွားသို့မဟုတ်ဗမာလူတူတူပြောရင်တော့နံပါတ်1ကြောင်ယွန်ထိတ်လန်ကြောင်ယွန်ထိတ်လန်တတ်ကြအကုန်သောပုရုဇဉ်တိခတ်တတ္တဝါတို့သည်ကိုယ်စိတ်နှဖျားငြိမ့်အေးချမ်းသာခြင်းရှိကြပါစေဒီလိုပွားတယ်ကိုယ်ဤချမ်းသာခြင်းရှိကြပါစေစိတ်ဤချမ်းသာခြင်းရှိကြပါစေသို့မဟုတ်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေဆိုတဲ့ပွားနည်းနဲ့စိတ်ချမ်းကိုစိတ်ဤချမ်းသာခြင်းရှိပါစေကိုယ်ဤချမ်းသာခြင်းရှိပါစေဆိုတဲ့ပွားနည်းအတူတူပါပဲနော်စိတ်တော့မကွာလောက်ဒါကြောင့်ကျောင်းယွန်နံပါတ်1ကျောင်းယွန်ထိတ်လန့်တတ်ကြကုန်သောပုထုဇဉ်တိက္ခတ္တဝါတို့သည်
ကိုယ်စိတ်နှဖျားညင်အေးချမ်းသာခြင်းရှိကြပါစေကိုယ်စိတ်နှဖျားညင်အေးချမ်းသာခြင်းရှိကြပါစေကိုယ်စိတ်နှဖျားညင်အေးချမ်းသာခြင်းရှိကြပါစေဆိုပြီးတော့မေတ္တာပွားပေးရတယ်။ဒါဝအလုံးကိုခြုံငုံပြီးပွားတာပဲနော်။အဲဒီဘုဒ္ဓဇင်တိတ်ကဒါဝအလုံးကိုအဲဒီလိုပွားလိုက်တဲ့အချိန်ကမလည်းတတ္တရာသံသမารိစိတ်အောင်ပဲပွားရပါတယ်နော်။နောက်တစ်ခုမကြောက်ရွံ့မထိတ်လန့်တတ်ကြကုန်တော့ယဟနာပုဂ္ဂိုလ
ကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရှိကြပါစေ။ကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရှိကြပါစေ။ကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရှိကြပါစေ။ဆိုပြီးမေတ္တာပွားပြရတယ်။သူလည်းတတ္တရာဇံသမားတိစိတ်အောင်ပွားရ။နောက်ခုတဒါနဲ့သာဝရနောက်တစ်ခုနံပါတ်2ကဒိဋ္ဌနဲ့အဒိဋ္ဌ။မြင်ဘူးကြခုံတော်တတ္တဝါတို့ဒီကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရှိကြပါစေ။ ကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရှိကြပါစေ။ကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရှိကြပါစေ။ဒါကတခု။ဒိဋ္ဌနဲ့သတိကနောက်ခုဖြစ်သွားပြီ။နောက်တစ်ခုကတော့ဒုရနဲ့သန္တိကနိဒောအယနိုင်ဝေဒောအယနိုင်နေထိုင်ကြကုန်သောတတ္တဝါတို့သည်ကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရှိကြပါစေ။တတ္တိယဇန်ဆိုင်အောင်ပွားကြည့်နော်။နိဒောအယနိုင်နေထိုင်ကြကုန်သောတတ္တဝါတို့သည်ကိုယ်စိတ်နှပြခြင်းအချမ်းသာခြင်းရ
ကျောင်းမိတဲ့ဆိုတော့ဘဝဖြစ်အောင်ကံဒီကိုကြိုးစားအထောက်နေသေးတယ်လို့ဆိုလိုတာနော်လူဖြစ်ရင်လည်းလူတော်လူကောင်းနတ်ဖြစ်လည်းနှကောင်းနတ်မြတ်ဖြစ်အောင်ကြိုးစားမှုရှိနေသေးတဲ့ပုဂ္ဂိုလ်တွေလို့ဆိုလိုပါတယ်နော်အဲဒီတော့မေတ္တာပဲလို့ပွားမလဲလို့မေ့ရင်ဖြည့်ပြီးတာဖြည့်ရအောင်ဖြည့်အောင်နောင်မဖြစ်ကြရမည်ယဟန္တာပုဂ္ဂိုလ်တို့ဒီဝဇိနေဖြာခြင်းအေးချမ်းသာခြင်းရှိကြပါစ
ကိုယ်စိတ်နှပြငင်းအေးချမ်းသာခြင်းရှိကြပါစေတတိယဆက်အဖွဲ့ရတယ်ကြည့်တော့ဘယ်နှခုပြီးသွားပြီလဲ၄ခုနော်ဒုက္ခနဲ့ဒုက္ခလေ၄ဒုက္ခနံပါတ်၄ကပါလဲတသနဲ့သာဝရကြောက်ရွံ့ထိလန့်တတ်တဲ့တရားမကြောက်ရွံ့မထိလန့်တတ်တဲ့တရားနှခုနံပါတ်၄ကဒိဋ္ဌနဲ့အဋ္ဌိဋ္ဌမြင်မှုတဲ့တရားမမြင်မှုတဲ့တရား နံပါတ်၃ကြတော့ဒုရနဲ့တန်တိကဝေဒယမရှိတဲ့တရားနိဒယမရှိတဲ့တရားနံပါတ်၄ကြတော့ဘူတာနဲ့တံပွေတိဖြစ်ပြီးတာဖြစ်ရတဲ့နောင်မဖြစ်ရမီယဟနာတရားယဟနာပုဂ္ဂိုလ်နဲ့နောင်ဖြစ်ရမီဘဝကိုရှာမိနေတဲ့ပုထုဇဉ်တိကပုဂ္ဂိုလ်နှစ်စုစီခွဲပွားတယ်တရားအလုံးကို၂မျိုးစီခွဲပြီးတော့ပွားတဲ့နိစနစ်၃မျိုးပဲနော် ဒီတဲ့ခါကျတော့မှာသဝအလုံးကို၃မျိုးစီခွဲကြပြီးတော့လဲပွားပြန်တယ်ဘယ်လိုပွားလဲဒီကနံပါတ်၁ကဒီကရဲ့ရတ္တရဲ့မိစိမတ်ဒီကဆိုတာကခန္ဓာကိုယ်ရှိလျားတာရတ္တဆိုတာကခန္ဓာကိုယ်တိုးတယ်မိစိမဆိုတာကတော့မရှိမတိုအလဲအလဆာဘယ်ဘုံဘယ်ဘန်းဘယ်နိလအဖြစ်ပွားမလဲဒီကနော်ခန္ဓာကိုယ်ရှိလျားတဲ့တတ်တော့ ဒီတော့ခန္ဓာရင်ကုန်သောခန္ဓာကိုယ်ရှိလျားကြကုန်သောတတ္တဝါတို့ဒီကိုယ်စိတ်နှပြခြင်းအေးချမ်းသာခြင်းရှိကြပါစေ။ဟုတ်ကဲ့နော်။အဲဒီတော့ကိုယ်စိတ်နှပြခြင်းအေးချမ်းသာခြင်းရှိကြပါစေဆိုပြီးတော့ဒီလိုခန္ဓာကိုယ်ရှိလျားနေတဲ့တတ္တဝါအလုံးကိုလင်းယောင်ကြည့်စွန့်အပ်ဖြင့်ဖြန့်ကျက်ပြီးတော့မြင်အောင်ကြည့်ပြီးတော့ပွားပေးရတယ်။ပွားလိုက်တဲ့အခါမှာဘယ်ထိဆက်ရမလဲ။တတ္တယဇံသမာ
ကိုယ်စိတ်နှဖျားခြင်းအချမ်းသာခြင်းရှိကြပါစေခန္ဓာကိုယ်တိုးတဲ့သရဝါနော်ပုဂ္ဂဝနှိမ့်တိုးတဲ့သရဝါတွေပဲနော်အဲ့တော့ခန္ဓာကိုယ်တိုးတော့နဲ့ခန္ဓာကိုယ်ရှိနေတဲ့သရဝါတွေကိုယ်စိတ်နှဖျားခြင်းအချမ်းသာခြင်းရှိကြပါစေကိုယ်စိတ်နှဖျားခြင်းအချမ်းသာခြင်းရှိကြပါစေဆိုပြီးသောသရဝါတွေကိုလျှောက်ကြည့်စွာအနဲ့မြင်အောင်ကြည့်ပြီးတော့မေတ္တာဘာဝနာကမ္မထံစီးပြောင်းပြရတယ်တတိယဇ
Nampak tu.
Kadang gondong kena gomasi, mado ayuh alasan sijak gondong tadwa do di kosei nafanya e chanda jen sijak wasi kosei nafanya e chanda jen sijak wasi tadi asal saya umpat. Yang dah berhama dek tunggu kita, no? Dunia jangan terfaham le. Mahanda ya, anuga ya, mezima ya. Mahanda seragam kena gomji mara terwari. Anuga seragam kena gomdeng mung mara terwari.Mizi masyarakat, karena gua maji mangga, ia elasa sih dek terbari ber. Dong juga, no? Belum paham le? Karena gua ji mado, karena gua si jago do, tadwa do di, gua si nafsa ni, chanda jen si jawa si, gua si nafsa ni, chanda jen si jawa si, jadi asal saya apa? Dengan mung mado, karena gua si jago do, tadwa do di, gua si nafsa ni, chanda jen si jawa si, gua si nafsa ni, chanda jen si jawa si, jadi asal saya apa?Maji mangga ayu elaza kana ensi jagondo tadwa do di gosi nafanya chanda jensi jawa si gosi nafanya chanda jensi jawa si tadia jansai ambuah kan, no? Tadudia dek korang, no? Mana kule? Tunggu kita. Nada kah tadia dek? Thula anuga mezima. Tadia posu. Thula seragam kana gowar pogo sukur, no?Anuga seragam, karena kau tidur le, payne. Mesti masyarakat, mawa mabai ayu elasa sih kerawari pihor. Tunggu kelak, no? Naja. Wajar subuh do, karena kau sih jago do, tadwa do di bayangin kau sih nafanya ini canda jin sih jawa si tadi asal saya umpat, no? Naja ku. Tidur do, karena kau sih jago do.But the one who did go say, Nafiany, Chantajin, Sija Vazi, go say, Nafiany, Chantajin, Sija Vazi, Vazi, no? Not the cook. Mawabu, Mawa Lumu, Majo Lumu, Hotamla. Masu Majo, Ayu Elasa, Sija Gondo, that the one who did go say, Nafiany, Chantajin, Sija Vazi, go say, Nafiany, Chantajin, Sija Vazi, Masula, Masu, Majona, Majo Mutra, Mawala, Mawa Lumu, Mabaila, Mabain Lumu.ဒီတော့တတ်တော့ဘနာဥပြီးတော့လဲ၃ခုအဲ့တော့တိတ်ကဘနဲ့တိတ်ဖြစ်တော့လဲ၃တိတ်ဒုက္ခ၄ဒုနော်ပေါင်းလိုက်တဲ့အခါကျတော့၄ဒုနဲ့တိတ်၃တိတ်ပေါင်းလိုက်ရင်ဘယ်နှခုရှိလဲ၇ခုနော်ခုနှစ်ခုကခုနှစ်ကပွားခဲ့တဲ့သဗ္ဗသင်္ခါရိကမေတ္တာကတစ်ခုပေါင်းလိုက်တော့၈ခုပြီးသွားပြီနော်အဲ့ဒီ၇ခုကိုပြန်ပြီးရေးတွက်ပြနော်နံပါတ်၁ကတတ္တထာဝရကျောင်းရင်ထိလန့်တဲ့တရားဝါမကျောင်းရင်မထိလန့်တဲ့တရားဝါနံပါတ်2ကဒိဋ္ဌအဒိဋ္ဌမြင်ဘူးတဲ့တရားဝါမမြင်ဘူးတဲ့တရားဝါနံပါတ်3ကဒုရသန္တိကအဝေးမှာရှိတဲ့တရားဝါအနီးမှာရှိတဲ့တရားဝါနံပါတ်4ကဘုဒ္ဓတံပွေတိဘုဒ္ဓတံပွေတိဖြစ်ပြီးသာဖြစ်ရတဲ့နောင်မဖြစ်ရမယ့်ယဟန္တာနောက်တစ်ခုကနောင်ဖြစ်ရမည်ဘဝတော်ဘဝတည်းကိုရှာမိနေတဲ့ပုထုဇဉ်တက္ကသရဝါနှစ်စုဒီတော့ဘယ်နှစ်ထုတ်ပြီးသွားလဲလေးထုတ်နောက်တစ်ခုတိတ်သုံးတဲ့ကခန္ဓာကိုယ်ရှိတဲ့သရဝါခန္ဓာကိုယ်တိုးတဲ့သရဝါမရှိမတိုးအလယ်လဆရှိတဲ့သရဝါသုံးခုဒီကရတ္တမရှိမနောက်ဒုတိယတိတ်ကမဟန္တအနုကမရှိမခန္ဓာကိုယ်ကြီးမားတဲ့သရဝါခန္ဓာကိုယ်သေးငယ်တဲ့သရဝါခန္ဓာကိုယ်မကြီးမငယ်အရွယ်လဆရှိတဲ့သရဝါကြည့်တယ်ငဲတယ်မကြည့်မငဲအရွယ်အလားစားသုံးခုနောက်တစ်ခုတတ္တိယတိတ်ကထူလာအနုကမဇိမဝိဉ္ဇဉ်စုပြောတဲ့ခန္ဓာကိုယ်ရှိတဲ့တရားဝါပိန်ကြုံတဲ့ခန္ဓာကိုယ်ရှိတဲ့တရားဝါမဆူမကြုံအရွယ်အလားစားရှိတဲ့တရားဝါတိတ်ကသုံးတိတ်ပေါင်းလိုက်တော့အလုံးသဗ္ဗတင်္ဂဟိကမေတ္တာတစ်ခုနဲ့ပေါင်းလိုက်ရင်မေတ္တာရှင်မျိုးပြီးပြီနော်အဲ့ဒီမေတ္တာရှင်မျိုးလုံးမှာဘယ်ထိဆက်ရမလဲတတ္တယဇံတမာတိဆက်အောင်အလုံးပွားရမယ်။ပွားပြီးတဲ့အချိန်ကကြတော့မှမြတ်စွာဘုရားကနောက်တစ်ခါမေတ္တာဘာဝနာကမ္မဋ္ဌာန်းစီးပြန်းပုံလေးတွေကိုဆက်ပြီးခေါ်တယ်။အဲ့ဒီမေတ္တာဘာဝနာစီးပြန်းပုံကိုမြတ်စွာဘုရားဘယ်လိုဆက်ခေါ်လဲ။နပရောပရဏီကိုပေထဏတိမင်းကြီးထကတ္တစီနဂိဉ္စီ။ဗျာရောတနာပိကတိညာနိညာမညာတဒုက္ခမိစီယ။ပရောတပတ်သောသူတယောက်သောသူသည်ပရံတပတ်သောသူတယောက်သောသူကိုအခြားတယောက်သောသူကိုနာနီကိုပေထဆင်းလက်တဖို့လက်ပါချင်းကိုမပြုပါစေလင်ကတ္တစီတစုံတစ်ခုသောအရ၌ဝဘေအရမမဆိုကျင်စီတစုံတယောက်သောနန္ထုဒရဘကိုနာတိမင်းကြီးထမန်းတောင်းသောမှမထေမဲ့မြင်မပြုပါစေလင်
Yaradanaya Gono do Pesoga Tiba Nisha Chimpi Lago. But if you got the Naya Doda Saint Tavit Lago, then Yamanada, a change in the Yadi Yogi, Dokan, Sia Doga Gona, Isaya, Lomashiva Zilin. You know, he made up when I got Pazola. Made up Havana Sura, Dravamia Aboma, Chana Duka, Yashi, down that Japanese, made up wire and Hobu. Ravari Maja Lama, a Jumet, Sia Doka, Rigole. Majamaya Zibo, a ye a dread, down that a son of Killer, Mida, Bavana Sida, Sivian Gone, Lopiazing, Yumbia Lure, no? Any Lord Yumbia Lure, a dread job, Yasuvia, Dimida, Babu, need an eagle, said before, no?